Hello မဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မြန်မာ TV Channel ကနေပြန်လဲជួសလိုက်ပါတယ်ကျွန်တော်တို့ရဲ့မြန်မာ TV Channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ကိုထက်အသက်ထောက်ဝငယ်တဲ့မိန်းငယ်လေးကိုသိန်းသောင်းတင်တောင်းပြီးအရာယူလိုက်တဲ့မန္တလေးကဘဲကြီးတပွေကနာမည်ကြီးနေရဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီကြောင်းလေးကိုနားမစင်မီမှာကျွန်တော်တို့ရဲ့မြန်မာ TV Channel ကို Subscribe မနေရသေးဘူးဆိုရင် Subscribe နေပြီးအားပေးသွားကြပါအောင်ခင်ဗျာချစ်ရတဲ့ပရိသတ်ကြီးရေအခုတစ်ခါမှဆိုရင်တော့မကြသေးခင်နိုင်ပိုင်းတွင်မှာလူမှုကွန်ရက်ဆာမျက်နှာမှာအတော်လေးရေပန်းစားခဲ့တဲ့အတွက်တွေထွက်ပေါ်လာပြန်ပါတယ်။ဒါကတော့အသက်များကြီးတဲ့ချစ်သူလေးကိုတိမ်သောောင်းနဲ့တောင်းရန်လက်ထပ်ခဲ့တဲ့မန္တလေးသားကိုမျိုးသက်ရဲ့အကြောင်းပွဲပဲဖြစ်ပါတယ်။ကိုမျိုးသက်ဟာ14ရက်5လ2023ကကိုချင်းမြတ်လို့ရတဲ့သူလေးကိုစိတ်ချမ်းသာစေဖို့အတွက်စင်ရွှေရတနာနဲ့ငွေကျပ်3000တောင်းကိုတင်တောင်းပြီးချစ်ရသူရဲ့မိဘတွေကိုကျပ်3000တီးတန့်ခရော့ခဲ့တယ်လို့ဆိုပါတယ်။သူရဲ့ဖေဖော်အကောင့်မှာတင်ထားတာကိုလည်းတွေ့ရပါတယ်။ချစ်ပရိသတ်ကြီးလည်းပြည်ရှုနိုင်ဖို့အတွက်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်တို့ရဲ့မြန်မာ TV Channel ကနေပြန်လည်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအသက်များကြီးกว่าတဲ့ခြေသူလေးကိုတိမ့်သောောင်းနဲ့တောင်းရလက်ထက်ခဲ့တဲ့မန္တလေးသားကိုမျိုးတန်းရဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးပြီးခဲ့တဲ့လကပိုးချာကြည့်ပြီးတော့စိန်ရွှေရတနာဇက်တိုက်တွေနဲ့အတူငွေသိန်းသောင်းကြီးတင်တောင်းခဲ့တဲ့ခလေးသုံးယောက်ဖေးချွေချင်းတထေးလေးကြောင့်ပရိသတ်တွေကြားမှာလဲခရက်ထပြီးရေကပြားစားခဲ့တာကိုမှတ်မိကြအောင်ပဲထင်ပါတယ်နော်ပူဇော်ယူခင်ကလည်းအခုဆိုရင်ချစ်ခင်ဘုံရဲ့တာသမီရွယ်နဲ့အတူပျော်ရွှင်စရာကောင်းတဲ့မိသားစုဘဝလေးကိုတည်ဆောက်ထားပြီးမကြခင်မှာလည်းစိန်တန်ကြီးကိုမန္တလေးမှာခန်းခန်းနာနာကြီးဖွင့်လွှတ်တော်မှာဖြစ်ပါတယ်အခုမင်္ဂလာဆောင်လေးကတော့လူမှုကွန်ရက်မှာအတော်ရေပန်းစားနေတဲ့အတော်တွေပဲဖြစ်ပါတယ်ဒါကတော့အတန်များကြီးကွာတဲ့ချစ်သူလေးကိုတိမ့်တောင်းနဲ့တောင်းရလက်ထပ်ခဲ့တဲ့မန္တလေးသားကြီးကိုမျိုးတန်ရဲ့ဗီဒီယိုခိုင်းလေးပဲဖြစ်ပါတယ်ခင်ဗျာဒီမှာတော့တင်ဆက်ခဲ့တဲ့ကျွန်တော်ရဲ့မြန်မာ TV Channel ကနေတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးကြပါဦးခင်ဗျာအတက်ဘလောက်ကြီးနေနေယူသိရင်တော့ယူကြပါ၏တဲ့ဒါကတော့ကောင်းမွန်တယောက်တည်းဟာဒီမြန်မာဆောင်တဲ့ပတ်သက်ပြီးတစ်ခုလည်းဖြစ်ဖြစ်မဟုတ်ဆိုးဘူးဖြစ်ဖြစ်အဓိကကလူမျိုးထက်လူလို့ဖြစ်ဖို့ပဲသူများကြီးစားမရရှိလည်တာရှောင်းကိုကြောင့်သူမိမသိပြီးမှကိုကသူမိမဖြစ်လာတာမျိုးတော့မလုပ်ကြနဲ့ပါ၏ကိုကိုတကယ်ချစ်တဲ့သူကကိုကိုအရန်ချမ်းသာအောင်မထားနိုင်တော့အပြင်းပန်းဆုံးတန်တွေကိုရှိကရင်ဆိုင်နိုင်တယ်အချို့အကောင်တွေကမဆက်ကတော့ဒူဝင်ကျဲပဲဆုတ်ပြီးတော့မလို့လို့ねပြီးကြဖုံးငွေလေးထည့်ပေးပါအောင်ဆိုပြီးကိုထမိန်သားမှာတွဲလောင်းရောတိတိထူပါခိုးစားနေတာတွေအများကြီးရုံလေးချောမဲစတိုင်ကြမဲအပြောကောင်းမဲကောင်းမလေးတွေကြိုက်မဲဆိုတိုင်းလဲအပေါ်ရန်ကြည့်ပြီးမကြိုက်မိကြစေနဲ့နော်ကိုကိုတင့်တော်တင့်နိုင်ထားနိုင်တဲ့သူကိုရွေးရမှာချမ်းသာပြီးကိုစီကနေကော်ဗီစကတ်တောင်းနေတဲ့ရီစားလဲဂျုံမှုတယ်ဒါမျိုးကြတော့မိဟေးနှခမကနာတက်တာကိုစီကလည်းကုံရသေးပဝင်းကျင်မှာအမေပဝင်းကျင်အမြင်မှာဘဲကချမ်းသာပြီးတော့အကုံကြခန္ဓာနေမယ်ဆိုပြီးကိုကပဲချူစီလို့အထင်ခံရသည်အလွယ်လန်းလိုက်ပြီးသူများလည်းမရကြတော့ငောင်းဝေးသည်ဥွေမလုံးကြနဲ့ပေါ့ကွာမိမနဲ့တရားခွင်ခွာထားမိမတည်သွားတာမျိုးကတော့တင်းတောင်းမကားလို့တင်းငါးတောင်ဆိုလဲယူလာယူတကယ်ချစ်လို့ကတော့အဲ့လောက်တင်တောင်းလို့လိုင်းလိုက်သူတင်တောင်းတာလို့မဲ့ဒီတဲ့ရွယ်ထင်းရောက်လာမှဘဲယောက်ျားကမှစံမရပဲစီမပေးဘူးသူတို့လူကျင်တာကိုမှရှိနေလို့လားရဲ့ရောကြတာမဟုတ်ရင်ကိုရဘူးတော့တောင်းလို့ရမှာမဟုတ်ဘူးပဝင်ကျင်ကတော့ဝေဖန်ပါပဲသူတို့သမီးတွေကိုတင်းတောင်းနဲ့တင်းတောင်းခံကြလားမပြောသေးအောင်လို့တင်းတောင်းခံကြလားလို့မေးကြည့်လိုက်ပေါ့အမားတို့ကအရင်ကတော့တွေးတာသူတို့တဲ့ဟုတ်ပြန်မှနေရပါလေတကယ်တော့အဲ့ဒါကအချင်းနဲ့မှပဲနားထောင်လို့ကောင်းတာညနေနှလုံးကြီးပေါက်မှချင်းကိုတောက်ရမယ်ဆိုတော့ဘဝမျိုးထက်ဒီလိုတက်က MV8 design ဆုံးထက်တာရင်ဂျာက Fanny 8 တဲ့ဝင်ပုံ design ထိုင်ရင်းနေပြီပဲနေကြတော့လေကိုကိုချစ်ပါလေပြောပြီးရဲ့ပို့သူပဲတွေကိုအောက်ဆက်တုပ်လေးရောင်းပြီးရှာကြည့်ဖို့အတုံးစုံနဲ့ဖွင့်နေရတာပဲမိရင်နဲ့ပတ်ဝန်းကျင်မှာကိုကမချစ်ပင်နဲ့ကိုတွယ်ဆိုစိမ့်ဆိုင်ဖွင့်ပြမဲ့ဆိုတဲ့သူမျိုးကိုရောင်းအောင်ယူပြီးချီပြပေါ်ညီမလို့ရလွမ်းစရာလောက်လွမ်းစရာတော့ဘာပြည့်ရပေါ်ထက်ရောင်းပေါ်ကလေးပေါ်ထိုင်ပြီးလွမ်းမလိုက်အချ
ချစ်မှာမျက်စိမရှိရင်လည်းကိုယ်မှာဦးနှောက်ရှိရမယ်။ချစ်တာဗဒနာလို့လူတွေဝိုင်းပြောပါစေ။တစ်ချက်လုံးလို့မောင်းနှောင်လက်ခံမယ်ဆိုတဲ့စကားပြီးနဲ့သစ္စာရှင်လို့မေတ္တာရှင်လို့သူရဲ့ဟောဆံပြီးလို့ကျုံတုတ်တဲ့လက်နည်းစုံကျုံစုတ်တဲ့ရစီပေါ့နော်။မပြောင်းတဲ့ဘဝတွေရောက်တာပဲ။ဒီနဲ့ဒီအချစ်သူရဲ့ကောင်းမကြီးဆိုပြီးလူလူရင်ထုတ်ချွတ်မယ်ဆိုတဲ့လူရှားတဲ့ဒီမာရီလို့ပေါင်းလို့ရတော့ယောက်ျားမျိုးရပဲကို့ဘာသာတယောက်တည်းကျွန်တော်ဒီတဲ့နေနိုင်အကောင်းဆုံးပါပဲမနေနိုင်လို့ယူမယ်ဆို6ငွေတော့မယူနဲ့ကိုကိုကြည့်မရသေးဘူးလေတောင်းတာတဲ့ဘဝမှာပဲရရမယ်ယူအချိန်တန်ရင်ဝေကမေတ္တာတော်တော်များများကိုပြုံးသွားစီတယ်တောင်းတောင်းရင်ကတ်တဲ့ကောင်းပါမပြီးငွေလိုနေရင်ကိုကိုလာမျက်နှာချိုးပြေးကြပါပဲကိုထက်မြင့်မြတ်တဲ့ကလည်းငွေလိုလာရင်ကိုအောင်ရောက်လာပါပဲကိုထက်ရုပ်ချောလဲငွေပြက်ပြီးဆိုဖယိုဖယက်ရုပ်နဲ့ကိုစီလာကိုယူတောင်းကြပါပဲလူရှိရင်လူကပြင်းလို့ဆင်လို့ရတယ်ဥပန်စရာမရှိရင်လူပြိုလှပအောင်နေလို့ရတယ်ချုပ်အသက်40ပြီးမှတနည်းပေါ်ကြီးမြမကြီးမှာကြီးစားတော့ရောက်ထားလို့လေကိုထက်အသက်ကြီးရာငယ်တာရွယ်သူကိုထက်ဆင်းရဲတာချမ်းသာတာတန်သူအချိန်တန်တော့တင်းပြေးသွားတာကသူတို့နဲ့မယူခင်မှာလဲကိုခတ်သူတို့ကိုရှာဖွေကျွေးမိရမယ်ယူပြီးရင်လဲနိုင်ငံခြားထွက်ပြီးအိမ်ပေါ်ပဲလုပ်ကြည့်ရမလားမြမကြီးမှာပဲနှလုံးကြီးရောင်းကြည့်ရမလားဆိုတဲ့အနာကပဲပြေးနိုင်တယ်ယောက်ျားတိုင်းတော့မဟုတ်ဘူးပေါ့တချို့ကမိကောင်းဖခင်သားသမီးနမရင်းစာနာတဲ့သူတွေရှိတယ်ယောက်ျားကောင်းတွေဒါပေမဲ့ရှားတယ်အမတို့ကြယောက်ျားမဟုတ်တဲ့လူယုံမာတွေနဲ့ပဲဆုံွေးရတော့အချစ်ရေးဆိုနှလုံးသားကိုနေရာကိုမပေးတော့တာသူတို့နှမတွေကြဥသေးစာတောင်းနဲ့ရကျင်တဲ့အကောင်တွေဖြစ်နေတာပူဆူတယ်အခုတော့အဲ့ဒီအကောင်တွေကိုထားခဲ့လို့လူလိုသူလိုနေပြီးလူယုံပေါလာတာလေမဟုတ်ရင်သူတို့ကိုပြောင်းရောင်းအောင်ထားရတာနဲ့ရင်ကိုပါဆုတ်ပြတ်တတ်နေမှာယောက်ျားတွေကမိန်းမတယောက်ကိုဇုံလုံးကန်းချစ်မိရင်နွားပဲဖြစ်တာမိန်းမတွေကမှခွေးကိုဖြစ်တာအချစ်သူရဲ့ကောင်းမကြီးဆိုတဲ့ဘွဲကတုံးစားမရကြောင်းကိုပြုတ်စာပြင်းအောင်ဆုတ်ပြတ်နေတဲ့ဘဝတွေကတက်တည်ပြကြတယ်။အဲ့တော့ကိုကိုကိုရောင်းမစားနဲ့တို့တော့ကိုတံမိုးကိုအမြင့်ဆုံးသတ်မှတ်ထားပိုင်ဆံကသားချမ်းသာတဲ့တထင်းခင်းခင်းရှင်းလည်းဖြစ်မယ်ကိုကိုလည်းအတီတကျတင်းအောင်တင်နေယူမယ်ဆိုလို့ကတော့ဘယ်မျက်ခွက်ကိုမှပြန်လဲမကြည့်ပဲနဲ့ယူလိုက်ကြပါလေငွေမရှိလို့အနေခံရတဲ့ဘဝဆိုတာရုပ်ရှင်ထဲတော့ကြည့်ရတာအဆင်မပြေဘူးချစ်လို့ပြောတာမှတ်ပါတဲ့ဒါကတော့တင်းတောင်းနဲ့တင်းတောင်းခံရတဲ့ပါမလေးရဲ့အကြောင်းကိုအကြောင်းပြုပြီးတော့တင်စားရေးဖွဲ့ထားတာလေးဖြစ်ပါတယ်ခင်ဗျာအခုကျွန်တော်တို့ရဲ့မြန်မာ TV channel ကနေတင်ဆက်ပေးနေတာကတော့တိန်းတောင်းနဲ့တင်တောင်းခံရတဲ့မင်းကလေးရဲ့ဗီဒီယိုဖိုင်လေးကိုတင်ဆက်ပေးနေတာဖြစ်ပါတယ်မြို့သားနံပါတ်အီမွန်ရဲ့ဇွန်လရဲ့မင်္ဂလာစိတ်ဆက်ဖို့ခန္ဓာလေးကိုကျွန်တော်တို့ရဲ့မြန်မာ TV channel ကတင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးနဲ့တင်လို့ရှိတယ်လို့ထင်ပါတယ်ကျွန်တော်မြန်မာ TV channel ကနေဒီလိုဇလန်းကောင်းလေးတွေအချစ်ဇလန်းလေးတွေဒီလိုဇလန်းလေးတွေဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအထူးတင်ရှိပါတယ်ရှင်ကျမတို့ရဲ့မြမ TV channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ channel လေးကို subscribe မနှိပ်ရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဘေးနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်